ကွယ်လွန်သူပကြီးပညာရှင်ဆရာကြီးဦးသူခရဲ့34ကျင်းပြောက်ရည်သူကြော့ပွဲနဲ့အမှတ်တရပကြီးပြပွဲခန်းနာကိုရန်ကုန်မြို့ဗဟန်းမြို့နယ်စေတောင်ကြားလမ်းမှာရှိတဲ့ New Treasure Art Gallery ပကြီးခန်းမမှာလူဝင်မာလာ12ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။ကျွန်တော်တို့ကဒီပကြီးဆရာကြီးဦးသူခအမှတ်တရပကြီးပြပွဲနဲ့ကြော့ပွဲနဲ့ဆက်စပ်ကျင်းပနေတယ်ပါ။ဆရာကြီးမကွယ်လွန်ခင်အထိကျွန်တော်တို့ကသက်စီစင်တာရှိတဲ့အချိန်မှာလည်းသူ့အိမ်မှာလည်းကြော့တယ်နောက်ပိုင်းကျွန်တော်ဒီပြခန်းမှာလည်းကြော့တယ်ပါလေ။ဆရာကြီးကွယ်လွန်သွားပြီမဲ့လည်းကျွန်တော်တို့ဟာဆရာကြီးကွယ်လွန်ပြီမဲ့သူ့ကိုရည်စူးပြီးတော့ကျွန်တော်တို့ဒီနေ့ထိဆက်လက်ကြော့ကြတယ်ကြော့ထားပြီးတော့ဒီရတဲ့ဟိုဒီကြော့ပွဲမှာအမှတ်တရပကြီးပြပွဲကိုလည်းကျွန်တော်လုပ်ကြနေတယ်ဒီခန်းသားမှာအထူးအစီအစဉ်အဖြစ်ဘဘူးဆရာဦးတင်ဝင်းထုံထုလုပ်ပေးထားတဲ့ပကြီးဆရာကြီးဦးသူခရဲ့ပုံရုပ်ထုကိုပထမဆုံးစတင်ပူဇော်ကြော့ခဲ့ကြတာလည်းဖြစ်ပါတယ်ဒါအပြင်ဒီပွဲမှာပကြီးဆရာကြီးတွေဖြစ်ကြတဲ့ဦးရှိန်ထွန်းဦးတန်ညွန့်နဲ့ဦးလုံးကျော်တို့ကိုလည်းပူဇော်ကြော့ခဲ့ကြပါတယ်အရင်တုန်းကကျွန်တော်တို့ကဒီဆရာကြီးကွယ်လွန်သွားတဲ့အခါမှာဆရာကြီးကိုကျွန်တော်တို့ဗုဒ္ဓင်ဓပ်ပုံကိုပဲကျွန်တော်တို့ရည်စူးပြီးကြော့ကြတယ်ပေါ့ဒီနှစ်မှာတော့ထူးခြားတာဆရာကြီးရဲ့ဒီရုပ်ထုကိုဘဘူးရုပ်ထုကိုကျွန်တော်စတင်ပြီးတော့ဒီရုပ်ထုကိုပေါ့လေကိုယ်ွယ်ကြံနဲ့စတင်ကြော့ကြတာပေါ့ဒီရုပ်ထုကိုလည်းကျွန်တော်တို့ကဒီဘဘူးဆရာဦးတင်ဝင်းထဲပေါင်းတရားနေပြီးတော့ဒီမေတ္တာနဲ့သူအတကားထုပေးတာပါဒီခန်းသားမှာပကြီးဆရာ215ဦးရဲ့ပကြီးကားတကားစီကိုခင်းချင်းပြသထားတာဖြစ်ပြီးရရှိတဲ့ပကြီးကားရောင်းရောင်းငွေကိုဥတုခဖောင်ဒေးရှင်းကိုလှူဒါန်းသွားမှာဖြစ်ပါတယ်။ဟုတ်တဲ့အခါမှာရတဲ့ငွေတွေကိုကျွန်တော်တို့ကဒီပကြီးကားရောင်းလို့ရတဲ့ငွေတွေကိုပကြီးဆရာကြီးကပူကြတယ်ပေါ့လေ။သူတို့ရတဲ့ငွေတွေကိုကျွန်တော်တို့ကနေရောစုပြီးတော့ပကြီးဆရာကြီးဥတုခဖောင်ဒေးရှင်းအနေနဲ့ကျွန်တော်တို့စပြီးတည်ထောင်ထားပါတယ်။အဲ့ဒီငွေတွေကိုလည်းကျွန်တော်တို့ကဘန်ထဲထည့်ထားတယ်။ထည့်ထားပြီးတော့ဒီရတဲ့ငွေတွေကိုကျွန်တော်တို့ကဒီဆရာကြီးရဲ့သာရေးနာရေးပညာရေးတွေကိုကျွန်တော်တို့ထည့်သုံးကြပါတယ်ဒီပကြီးပြပွဲကိုနိုဝင်ဘာလ12ရက်နေ့ကနေနိုဝင်ဘာလ26ရက်နေ့အထိခင်းကျင်းပြသသွားမယ်လို့လည်းသိရပါတယ်ပကြီးဆရာကြီးဦးသူခဟာ2009ခုနှစ်ဇူလိုင်လ19ရက်နေ့မှာကွယ်လွန်သွားခဲ့ပြီးမဲ့သူ့မကွယ်လွန်မီကတည်းကကြော့ပွဲခန်းနာကိုသူ့ရဲ့တပည့်တွေကနှစ်စဉ်နိုဝင်ဘာလမှာကျင်းပခဲ့တာဖြစ်ပါတယ်ခင်ဗျာ